ตมัยสาวยีเกเรเสียรอยยีเกเรตมัยสาวแท้มาป่าเดเฉ็ดเล็ดดิหลอกไว้ดูพี่รอว่า
ပြန်သိရတာပေါ့ဗျာတင်မတင်ဒါလည်းနဲ့ပတ်သက်ပြီးတော့လည်းအခုဆက်လက်ပြီးတော့ပေါ့ဗျာတင်မတင်အကုန်လုံးဟိုလက်ရှိပေါ့အဲ့သမိုင်းကြောင်းတွေကိုသမိုင်းဟိုမော်ဒန်နဲ့ပတ်သက်တယ်ဗျာတင်မတင်သမိုင်းစာအုပ်တွေအဲလက်လမ်းတွေတလောက်ကာစာပြေအကိုးကားတွေဒါတွေနဲ့တင်မတင်ရှင်ပြီးတော့ပေါ့ဗျာတင်မဗျာလက်ရှိတကယ်လို့မော်ဒန်ဖရာသမိုင်းစာအုပ်ကျူးကျူးရေးဆိုဘုရင်နဲ့တူပြောတယ်ကောမဒီတရက်ကိုဒါတခုတော့ရလက်ပါဘူးအဲဒီရာဦးတိုင်းဩတင်မကြီးချုပ်ကြီးကတင်မတင်မဖွဲ့စည်းပေးထားတယ်ခင်ဗျာဩတင်မတင်မတို့ပတိန်ဟိုပတိန်တက်ကတော့ကတင်မသမိုင်းပါမောက်ကတို့ဒီလိုလိုဒီတခြားပေါ့နော်ဒီလိုတင်မတင်မသမိုင်းပါမောက်ကတို့စားရှိတရားဖြစ်ပါဗျာတင်မဗျာတင်မဟိုသမိုင်းကိုသမိုင်းနဲ့ပတ်သက်တဲ့ပမောက်ခါကြီးတင်မတင်မတို့တို့သာသနာရေးဌာနသူကသာနာရေးညီညာဥပဒေဘာညာအလို့ပေါ့ဆက်ဆက်အကုန်ပါမှာပေါ့တင်မတင်မတဲ့သာသနာရေးမှုတင်မတင်မတို့ကလည်းပြောလို့ယဉ်ကျေးမှုတင်မသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနတင်မတင်မယဉ်ကျေးမှုကဟိုတို့တို့ပေါ့ဗျာဆိုတော့ဆိုယဉ်ကျေးမှုကဒါဒီကေပေါ့တိုင်းဒါကြီးယဉ်ကျေးမှုကဌာနဆိုင်ရာကြီးကဲတွေတင်မပါဗျာတင်မ။ဒါနဲ့ပေါင်းစပ်ပြီးတော့အကုန်လုံးတို့တို့ဒီစံတော်ရှင်မျက်မော်ရင်ဒီလိုမျက်ကြီးရဲ့သမိုင်းကြောင်းတွေကိုပြန်လည်ပြီးတော့ပေါ့ဗျာတင်မပါဗျာတို့တို့ရေးသားဆောင်ရွက်နေပါလေဗျာအဲ့ဒါတွေလည်းပဲဒါဝင်းရုပ်ကြီးပြောပြချက်ရရဆိုလို့ရှိရင်တို့တို့ဦးကျန်းပေါ့ဗျာပထမအကြိမ်ဒုတိယအကြိမ်တတိယအကြိမ်လောက်ပြီးတော့ဦးကျန်းပြီးပါလေဗျာနောက်ဆက်သရုတ်ကအချိန်ကောင်တီးဖြတ်ပြီးရတာကြမ်းတော့ဒီလိုအရေးစာအုပ်လည်းဖတ်မှာပါဘူး။ဒီမှာခုနကစကားပြောနေပြတ်သွားတယ်။ဆရာတော်ကြီးဆက်အရှင်ပြားအောင်ပါဝင်ခဏပါ။အဲဒီလိုတိတိလောက်ကတော့ဒီလိုဆောတော့ဒီလိုပြော14ပါ14ပါလောက်ရှိဒီမှာ14ပါဆရာတော်ဦးညံတော်ဘာသာဆရာတော်ဦးညံတော်ဘာသာတော့ရှိမှာ12ပါ။ဒီမှာဗျာအဲ့လိုဟိုဆရာတော်ဦးညံတော်ဘာသာ73ပါအရှင်မြတ်14ပါမြောက်အဲ့တင်ပါဗျာအဲ့ရဲ့ရှိမှာလည်းအများကြီးရှိနေတာရှိနေတယ်ရှိနေတယ်ဆိုတာဒီလိုဒီစီဒီကမြတ်စွာဘုရားလက်ထက်တည်းကတတ်တော်ပညာရှိရှင်တွေကရှိခဲ့တဲ့စီဒီလေးဗျ။တမတမတမ။ဒီစီဒီကိုအဆက်ဆက်ကဆောက်ရှောက်ခဲ့တာဆရာတော်တွေကပဲဆောက်ရှောက်ခဲ့တာ။မှန်ပါဗျာ။အော်မြတ်စွာဘုရားရှင်လက်ထက်ကတိုင်းလို့ဟိုဒါယူလိုက်တယ်ပေါ့တမ။မှန်ပါဗျာ။အဲ့တော့ဒီလိုဆောက်ရှောက်ခဲ့တာအဆက်ဆက်ဟိုစီဒီတစ်ခုကိုဆောက်ရှောက်တာဒီလိုခေါင်းဆရာတော်တွေအဆက်ဆက်ဆောက်ရှောက်ခဲ့တာ။တမ။အဲ့ဆရာတော်တွေနဲ့လက်သွဲပြီးတော့နောက်ကတခါပြီးပါလာရတာပေါ့ဗျာ။နောက်တစ်ခုပါလာပြီ။အဘောတော်ဆိုရင်ဒါတပည့်တို့ဆရာတော်တပည့်တော်ရှေ့ရဆရာတော်ခေါင်းကြီးဥညာတော်ဘာသာပေါ့။အင်းပါဗျာ။ဆရာတော်ကြီးကဟိုအရန်ယူရတယ်ဗျာ။အရန်ယူသားတယ်။အင်းပါ။ဟိုစိတ်နေစိတ်ထားလဲအလွန်မကန်မှဖြူစင်တယ်။အင်းပါဗျာ။အဲ့လိုအဲ့တော့လူကျင်မှုလည်းပဲလူကျင်ရမှုနည်းတယ်။နည်းတယ်ပေါ့ဗျာ။တင်ပါတင်ပါတင်ပါ။နောက်ရလာတဲ့လက်လာပါလည်းပဲနှမျိုးချင်းနှမျောတာတို့တွန့်တော်တာတို့မရှိဘူး။ဒီလိုဒီနားပတ်ဝင်ခြင်းကဒီလိုနွမ်းပါတဲ့ပုံစံလေးပေါ့ဗျာ။အော်တမတမ။လိုချင်တာမှန်တယ်မရဆရာတော်ကြီးကဓဘူးလာလူလို့ဓဘူးတောင်းရင်အဲ့ဓဘူးပြေးလိုက်တယ်ဗျာ။ကိုတော့ကဆိုတော့တပည့်တို့ဗန္ဓုရဆောင်ကြီးရှိတယ်။အေးတမတမ။ဗန္ဓုရဆောင်ကြီးလာလူတယ်ဒါတပည့်တို့ပြောသွားပြောတော့တပည့်တို့ဒီဒေတာကဒကာကမတွေပဲပြန်ပြောပြတာ။တမဗျာ။ဗန္ဓုရဆောင်ကြီးလာလူတယ်လာလူတဲ့အခါကျလို့ရှင်ဆရာတော်ကြီးမှလူထားတော့မရှိသေးတယ်။အဲ့ဒီပြီးတော့အဲ့ဗန္ဓုရဆောင်ကြီးလိုချင်တယ်ဗျာတပည့်တို့ပြေးပါလို့ပြောဆရာတော်ကြီးအကုန်ချပြေးလိုက်တာ။အေးဘော။ဆရာတော်ကအဲ့လိုတယ်မာပြောနေတာတော့ဟောပါဗျာဆရာတော်ကတိတ်ပြီးတော့ဟွာမဖြစ်ဘူးလူချင်းတတ်မှတ်မှုနည်းတယ်ဒါကြောင့်လည်းပဲတပည့်တို့ဆရာတော်ကြီးပြန်တော်မူသွားတဲ့အခါကျတော့ဗျာဆရာတော်နဲ့ပတ်သက်ပြီးတော့ဟိုဘာတစ်ခုမှပေါ့ဗျာတချို့ဆိုလို့ရှိရင်တပည့်တို့တပည့်တို့ဟောပါဗျာနဝကံမတင်မာတင်မာတင်မာကြံခဲ့တာတွေအေးပေါ့အေးပေါ့တော့ပြည့်ပြည့်စုံစုံရှိကြတယ်ဆရာတော်ကြီးအတွက်အန်တီမာကိုပြည့်ပြည့်စုံလုပ်ရအခုရှင်မမလုံးလိုက်အောင်ပေါ့ပြည့်ပြည့်စုံစုံတော့လုပ်ရပါတယ်ဗျာဒါနဲ့ရာသီဥတုအဆက်ခဲရောက်ပေါ့နော်အော်အဲ့ဆရာတော်ကြီးပြန်တော်မူတော့ဗျာတပည့်တို့ဒီနေုံလောက်ွယ်နေပြန်တော်မူတော့အော်တင်မာဗျာတို့ကအဲ့ချိန်တော့ပြန်တော်မူတဲ့အချိန်တော့တပည့်တို့ပင်လယ်ပိုင်းဒေသဆိုတော့ရာသီဥတုကလည်းကျန်းပါဗျာတင်မာတင်မာကျန်းနေဆိုတော့လေပြင်းအားနဲ့ရပ်ဝင်ဖြစ်နေတဲ့အချိန်အဲ့လိုပါဗျာအဲ့တပည့်တို့ဆရာတော်ကြီးရဲ့ဇာပနာကိုတပည့်တို့ကပါပါဗျာတလပဲတကယ်တော့ထားခဲ့တယ်ပထမ15ရက်မှာတကယ်တော့ဆန်ချောင်းချဒီမှာ15ရက်ဆန်ချောင်းချပြီးနောက်15ရက်မှာတကယ်တော့ဇာကနာအပြီးလုံးဝအပြီးပါဗျာဆရာတော်ကြီးအယိုးရပါကြီးကြတော့အမောက်ကမဖြစ်တော့ဘူးဗျာတကယ်တော့ရင်းမြောတာလားဒီမှာဗျာအဲ့လိုဆရာတော်ကြီးဘိုးလိုပြောဟောပါဗျာတကယ်တော့တရားမှာဒီမှာဒါရောက်ပြီးတော့ဟိုဖူးကြတဲ့ဆရာတော်တွေလည်းတကယ်တော့မနေ့ကပြောလို့ကျွန်တော်ပါပါတယ်ဟောဒီမှာသူလည်းဆုံး
我的公司呢上校一会月间的南北城面地年年后去看月没有办法打那地站一段就在上月明那米利亚森那片提到我的不打打那路都在西平昂上月明都没有办法打那路苦中路的秘密高山一段少个闹些偏西度面谷坡头大西高桂明你秘密看那的门外国牌那边的呀也是哦就在阿头一样嘛皮子给度没有把他打那了对秘密看那的门外国牌高桂大西就在上月端米月间的当地站差比着没有把他打那对上月你吧嘞